မရေယာစင်ကူးတပိတ်ကျင်းနယ်ကိုစစ်ကောင်စီဖိအားပေးတိုက်ခိုက်နေပေမဲ့ PDF တွေကမန္တလေးကိုအကြတိုက်မှာဖြစ်တယ်လို့မရေယာ PDF တာဝန်ရှိသူကပြောပါရယ်။စကိုင်းတိုင်းပလဲနယ်ကပြူရတွေကိုစစ်ကောင်စီကလေကြောင်းကနေလက်နက်နဲ့ရိတ်ခါထောက်ပံ့ပြီးမြေပြင်စစ်ရေးပြန်ဖော်ဖို့ကြိုးစားနေပါရယ်။သုတချန္တာပေးပို့ထားပါရယ်ခင်ဗျာ။မန္တလေးတိုင်းနယ်က PDF တွေအသာစီးယူထားတဲ့မရေယာစင်ကူးတပိတ်ကျင်းမြို့နယ်တွေကိုစက်တင်ဘာ20ရက်နေ့ကစပြီးစစ်ကောင်စီကဖိအားပေးတိုက်ခိုက်တာတွေဇက်တိုက်ပြုလုပ်နေတာပါ။မတရားမျိုးနယ်မှာလက်လွတ်ထားရတဲ့စခန်းငယ်တချို့ကိုစစ်ကောင်စီကပြန်သိမ်းယူထားပြီးစင်ကူနယ်သပိတ်ကျင်းမျိုးနယ်တွေကိုလည်းလေကြောင်းတိုက်ခိုက်မှုတွေဇက်တိုက်ပြုလုပ်ခဲ့ပါတယ်။တရုတ်ဘက်ကဖိအားတချို့ကြောင့်မြောက်ပိုင်းမဟာမိတ်တွေရဲ့ရှမ်းမန်းနယ်စပ်ထိုးစစ်တွေရပ်တန့်သွားပြီးနောက်မှာဒေသတွင် PDF တွေအပေါ်စစ်ကောင်စီကပြန်လည်ဖိအားပေးတိုက်ခိုက်ခဲ့တာဖြစ်ပါတယ်။မတရားမျိုးနယ်မှာ21ရက်နေ့က30ပေကိုအခွေးချောင်းကတာလုံရဟန်းနဲ့ဝင်စီးသွားတာရှိတယ်။ကိုဘက်ကဆုတ်ပြေးလိုက်ရတာရှိတယ်။30ပေမှာအခြေပြုသွားတဲ့စက္ကစကျောင်းက30ပေရွာကိုမီးတင်ရှို့တာတွေရှိတယ်။စင်ကူးအတွင်းကတော့လေကြောင်းတိုက်ခိုက်မှုရှိခဲ့တယ်ပြည်သူအသေးပြောက်ရှိခဲ့တာရှိတယ်အဲ့ဒါလွန်ခဲ့တဲ့ရက်ပိုင်းတွေပါနော်တပိတ်ချင်းမြို့နယ်အတွင်းမှာတော့25ရက်နေ့နဲ့စပြီးတော့စီးရီးပြန်လည်တင်းမာမှုရှိတယ်လေကြောင်းတိုက်ခိုက်မှုရှိတယ်တွင်းငယ်ဘက်ကိုလေကြောင်းတိုက်ခိုက်မှုပြစ်ကူပေးတာရှိတယ်ကြောက်ကြီးတို့အုံနကူတို့ဘက်ပေါ့9မိုင်နဲ့ကြားပေါ့တပိတ်ချင်းမြို့နယ်ရဲ့မြောက်ချမ်းအဲ့ဒီဘက်မှာလေကြောင်းတိုက်ခိုက်မှုတွေ25ရက်နေ့နဲ့စပြီးတော့28ရက်နေ့ညနေပိုင်းအထိအကြိမ်များစွာရှိခဲ့တယ်28ရက်နေ့တရက်ထက်မှာဂျက်ဖိုက်တာနဲ့၄ချိန်တိုက်ခိုက်ခဲ့တာရှိတယ်အသေးပြောက်ချင်းတော့မသိရဘူးချုံငုံပြီးတုံးတက်မယ်ဆိုရင်တော့စီးရီးကပြန်လည်တင်းမာနေတယ်ကျေတုံညာနှစ်ခုစစ်စင်ရေးဒုတိယလိုင်းစတင်ခဲ့တဲ့ဇွန်လ25ရက်နေ့နောက်ပိုင်းမှာပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးကတပိတ်ချင်းမြို့နယ်ထဲကစစ်ကောင်စီတပ်စခန်း၈ခု၊မတရားမြို့နယ်ထဲကတပ်စခန်း35ခုနဲ့စင်ကူးမြို့နယ်ထဲကတပ်စခန်းအလုံးကိုသိမ်းယူနိုင်ခဲ့ကြောင်းကြေညာခဲ့ပါတယ်။ကျေတုံညာနှစ်ခုစစ်စင်ရေးဒုတိယလိုင်းမှာတန်အမ်းမျိုးသားလူမျိုးရေးတပ်မတော် DNL နဲ့မန္တလေး PDF တို့ကရှမ်းမန်းနယ်ထဲကနောင်ချိုမိုးကုတ်စင်ကူးနဲ့မိုးမိတ်မြို့တွေကိုသိမ်းယူခဲ့ပါတယ်။မန္တလေးဒေသတွင် PDF တွေကတပိတ်ကျင်းမြို့ကိုတင်းယူနိုင်ငံကြီးအကြီးဖိအားပေးနိုင်ခဲ့ပေမဲ့စစ်ကောင်စီကသူတို့အတွက်ရေးပါတဲ့စစ်လက်နက်ပစ္စည်းစံသက်ထုတ်လို့ရေးဆိုင်ရာဌာနတချို့ရှိနေတဲ့အတွက်တပိတ်ကျင်းမြို့ကိုလက်မလွှဲရဘူးအစီအရေးနီလန်းဆောင်နဲ့တာလွန်အင်အားတွေတုံးခဲ့တယ်လို့ PDF တွေကပြောပါတယ်စစ်ကောင်စီကအရှက်ပြေလုံနေတယ်လို့ယူဆတယ်သူစကားကြွန်လာတာတွေရှိတယ်သို့တော်လည်းပဲမန္တလေးကကြောက်ကိုကြားမှာအချိန်မတိုင်သေးလို့မကြားသေးတယ်အချိန်တိုင်ကြားမှာပဲတော်လန်ရေးစကားနဲ့ပြောရရင်တော့တလိုင်းမီတလိုင်းလာမယ်ဆိုတာရှိတယ်အဲ့ဒီအချိန်ကြီးကြားထဲမှာစကားစတလုံးမီလုံးနေတာအဲမဲ့သူတို့ထွက်ပေါက်ပေးထားတယ်အဲ့တော့လက်ရှိကြောင်းသွားတဲ့မန်လီတိုင်းမှုတီလည်းပဲအလံမျိုးထောင်ဖို့လိုတယ်အချက်ပြေလုံနေတာကိုလိုက်ပြီးတော့လုတ်ပေးနေခြင်းအဖြစ်ပြည်သူရဲ့အမုန်းပဲရပြည်သူလူထုရဲ့ရွှန်ရှာမှုကိုပဲရမယ်အဲ့ဒါလဘကလက်ရှိတိုင်းမှုအစ်စ်ကိုပြောချင်တယ်စစ်ကောင်စီကမန္တလေးတိုင်းမှာ PDF တွေကိုပြန်လည်ဖိအားပေးတိုက်ခိုက်နေတယ်လို့စကိုင်းတိုင်းမှာလည်းစစ်ရေးလှုပ်ရှားမှုတွေပြန်လည်ဆောင်ရွက်နေတာပါစက်တင်ဘာ28ရက်နေ့ကစကိုင်းတိုင်းပလဲမြို့နယ်အင်မတီပြူစောတိရွာကိုလေကြောင်းကနေလက်နက်နဲ့ရိတ်ခါပြန်လည်ထောက်ပို့ခဲ့ပြီးမြေပြင်စစ်ရေးပြန်ဖော်ဖို့ကြိုးစားနေတယ်လို့ပလဲပါအဖတောင်းရှိသူတယောက်ကပြောပါတယ်ဩဂတ်30နဲ့31ရက်နေ့တွေတုန်းကလည်းစကိုင်းတိုင်းပလဲနယ်နဲ့ကရက်မကွေးတိုင်းမြိုင်နယ်တဲကပြူစောတိကြီးရွာတွေကိုလေရင်နဲ့ရိခါတို့ရာချီပြီးစစ်ကောင်စီကပေးပို့ခဲ့တာပါ။လိုင်တွဲက10နာရီလောက်ကပလဲနယ်မှာအင်မတီအခုကျန်တဲ့ဝေကပို့72ကျင်းပြန်ဝဲပြီးတော့ကိုကျင်းတော့လက်လိုက်ကချသွားတယ်နော်ဝေကပြလို့ဒီမှာအရင်ကကျွန်တော်တို့မြိုင်နယ်ပဲလက်မြို့နယ်မခွဲကြဘဲနဲ့စစ်ကြောင်းထိုးလာရင်ပြူရွာတွေကဒီမှာအမိပြုပြီးပတ်ဝန်းကျင်မှာရှိတဲ့ရွာတွေကိုသူတို့နိုင်တဲ့စီလင်းလုပ်တာပေါ့နော်ဝေကပြက်ပြီးဆိုရင်ပဲလက်မြို့နယ်ကစစ်ကြောင်းကအမိပြုပြီးတော့မှထိုးလာတဲ့အတိုင်းတာကနွယ်လျှောက်တို့ပဲတို့ကဒီမှာဒါတဲ့လိုက်ကလုတ်ခဲ့တာပဲရှိတယ်အခုဒါကျွန်တော်တို့ပထမအုပ်ဆုံးဝိုင်တွဲနေချတဲ့အတွေ့အကြုံကတော့ခုမှကျွန်တော်တို့ပြင်ပူးတာဗျမြောက်ပိုင်းမဟာမိတ်သုံးဘွဲ့ရဲ့တစ်တုံညာနှစ်ခွန်စစ်စင်ရေးတွေအလုံးမှာမြန်မာနိုင်ငံတွင်စစ်ရေးချိန်ခွင်ရှာဟာမြင်သာတဲ့အပြောင်းလဲတွေဖြစ်ခဲ့ပြီးမြန်မာနိုင်ငံလေပိုင်းမှာစစ်ကောင်စီကမြေပြင်စစ်ရေးအတွက်လုံလောက်တဲ့အင်အားမရှိတော့တာကြောင့်လေကြောင်းတိုက်ခိုက်တာလက်နက်ကြီးနဲ့ချင်းချောက်ပစ်ခတ်တာစစ်မှုရန်ဥပဒေနဲ့တပ်သားတွေစုဆောင်တာပြူစောတိတွေကိုလက်နက်တပ်ဆင်ပေးတာတွေပြုလုပ်ပြီးနေမြေဆက်ထိန်ချုပ်နိုင်မှုကြိုးစားခဲ့တာဖြစ်ပါတယ်ကျွန်တော်သုတချမ်းသာပါ